မင်္ဂလာပါခင်ဗျာအိမ်ပြန်မဲ YouTube Channel ကနေကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့မိုးညူပါကျွန်တော်တို့တို့ဟာဘဝမှာတစ်ခါလောက်တော့ကိုယ့်ဘဝရဲ့မိဝင်ကိုတွေးကြရစမြဲပါပဲအဲ့ဒီအခါလူတယောက်ဘယ်လောက်ထိချင်းနိုင်နေဆိုတာကိုမယုံကြည်ခဲ့တဲ့မိဝင်ကိုဟောဒီမိဝင်ဖို့ကြပြနှဲလို့ဆိုတော့ကြပြတပုတ်ကတက်တည်ပြပေးနိုင်ပါလိမ့်မယ်နားဆင်ကြည့်ကြပါဦးခင်ဗျာမိဝင်းဖို့ကဗျာနှင့်အုံဆိုင်နေတဲ့စီးနှင်းတူတဲ့နေရောင်ကြဲကြဲထိုးချလိုက်တဲ့အခါမင်းငါနှလုံးသားကိုတတိယပေါ်ကိုယ်ဟေးမိဝင်းမင်းဟာငါ့ကိုမယုံဘူးဟုတ်လားငါတကူလုံးကင်ကြည့်လိုက်လေတဆက်ဆက်တုန်ခါနေတာမင်းတွေ့ရမှာပဲဟောဒီဂန္ဓာရတောအုပ်ကြီးကိုဘသူမှသားစီလို့မရတယ်လို့မျိုးပေါ့ငါမင်းကိုချစ်တာကြည်စမ်းမင်းဟာငါ့ကိုဒုတိယတန်းစားထဲမှာထားခဲ့ခြင်းတပေါ့တကယ်တမ်းကျငါကတတိယတန်းစားလူတယောက်ပါကွာလူတယောက်ဘလောက်ထိချစ်နိုင်နေဆိုတာမင်းကမယုံဘူးဟုတ်လားလူတယောက်မိုးပေါ်ပြန်နိုင်နေဆိုတာမျိုးကျမင်းကယုံပြန်ရောတငွေ့ငွေ့ကြံရိတ်ခဲ့တဲ့မင်းရဲ့တယောတော်တော်အပြုံးလေးကိုပဲတသက်လုံးတင်းစဲထားရတော့မယ်ငါအပြစ်ပါငါဘဝရဲ့ဖြစ်တည်မှုတဲ့မင်းလက်ကိုထိုးသွင်းကြည့်လိုက်စမ်းဂိုင်းအချစ်ရင်နဲ့တွေရတယ်မဟုတ်လားမင်းနဲ့ပတ်သက်တိုင်းငါရရှိတဲ့ပျော်ရွှင်မှုဆိုတာစစ်ပွဲကြီးတစ်ခုပြီးသွားတဲ့အခါကြီးစံခွန်လိုက်ကောက်ရတဲ့ကလေးလိုပါပဲဘာမှမသိတဲ့အရာတွေပေါ်ဘာမှမသိပဲလိုက်လျောနေရတာငါဘဝပါကွယ်ငါအချစ်ဟာမင်းဘာသာပြန်လို့မရနိုင်တော့မရှုပ်ထွေးလှပါဘူးပြင်းထန်လွန်းတဲ့အာယုံခံစားမှုနဲ့တုန်ခါနေတဲ့ဘဝရဲ့ရတန်ကိုပေါက်ဆက်ထားတာတစ်ခုပါပဲမျက်ခင်းပြင်ပေါ်လမ်းလျှောက်ရတယ်လို့မျိုးတော့မလွယ်ကူလှဘူးပေါ့ကွာငါအသက်ရွယ်ကြီးနဲ့ကြားမှအသေးကွေးသချင်းတွေလဲစိုးမနေပါရစီနဲ့တော့ငမန်းတွေပေါ်တဲ့ပင်လေပြင်ကြီးတဲ့တခါတည်းသာခုန်ချလိုက်ခြင်းရဲ့ပိုင်ဆိုး